Nowin nange Oslo Mudo go site yao si ni de. Bide ni yi din tin bo. HMS Queen Elizabeth Usao ne. Taika yi yi osu go. Nowin ka gwe uzi jo. Bojo ji Erik Kristoffersen ne. Nowin yi da uzi jo. Bojo ji Rune Andersen no ga. Nowin ma nasa ni ye ma toa yao li na ji shu ba de. HMS Queen Elizabeth Usao ne. Taika yi yi osu ba. နိုဝင်ဘာ22ရက်မှာအော်စလိုကိုရောက်ရှိလာတာဖြစ်ပြီးရောက်ရောက်ချင်းများမှာပဲနိုဝင်ဝင်ကြီးချုပ်ယိုနက်ဂါစတာရေကတင်ပေါ်ဘော်ကိုတက်ရောက်ပြီးလေယာဉ်တင်ပေါ်ဟူအမ်အက်စ်ကွင်းအဲလစ်ဘက်လေယာဉ်အုပ်စုရဲ့တပ်မှုတွေနဲ့တွေ့ဆုံနှုတ်ဆက်တာတွေ့ရပါတယ်။ကွင်းအဲလစ်ဘက်ဦးဆောင်တဲ့တိုက်ခိုက်ရေးရင်အုပ်စုဟာနိုင်ငံကာကွယ်ရေးပူးပေါင်းဆောင်ရွက်ရေးအစီအစဉ်အရ ပင်လယ်ပြင်လုံခြုံရေးတာဝန်ယူပေးနေတဲ့HMS Queen Elizabeth ဦးဆောင်တဲ့တိုက်ခိုက်ရေးရင်အုပ်စုကိုနော်ဝေပြည်သူတွေကိုယ်တိုင်မြင်တွေ့ခွင့်ရအောင်နိုဝင်ဘာ22ရက်အထိစိုက်ကပ်ထားမယ်ဆိုပါတယ်။အော်စလိုစစ်ကမ်းမှာစိုက်ကပ်ထားချိန်မှာနိုင်ငံကာကွယ်ရေးဝင်ကြီးတွေနဲ့စစ်တပ်အရာရှိတွေဟာပင်လယ်ပြင်လုံခြုံရေးနဲ့ရေအောက်ဓာတ်ငွေ့ထုတ်လုပ်ရေးစီမံကိန်းလုံခြုံရေးတို့ကိုသ
frigate them on the sin, pit them on the sin, eh? Taupe ye them on the sin, lipa lara duyabarik, yeah?